တရားတော့လူတယောက်ကိုအပြစ်မြင်ခြင်းနဲ့စိတ်ကြောင်ညီမကိုအဲ့လိုမျိုးအပြစ်တွေပုံထပြီးတော့တင်နေတာဆိုတာလည်းတည်ရဲ့အခုတက်လာတဲ့ဗီဒီယိုဖိုင်တွေဆိုတာလည်းညီမတငယ်ချင်းတွေနဲ့ညစာစာသွားဖို့လေပြင်ဆင်နေကြတဲ့ပုံတွေကိုတို့တွေကတင်ပြီးတော့ညီမဖုန်းနံပါတ်ပါကွက်တီတို့ရေးထားကြတယ်ဒါဟိုတစိမ့်တယောက်ကညီမဖုန်းနံပါတ်သိစရာအကြောင်းမရှိဘူးဟိုအတိတွေထဲရပဲပေါ့နော်ညီမဖုန်းနံပါတ်ကိုပါဒါလိုက်ရေးထားတဲ့ဗီဒီယိုဖိုင်တွေအမှန်ညီမကတော့ဘယ်လိုမှမမြင်ပါဘူးညီမအရင်တော့ကိစ္စတွေကိုညီမရှင်းချင်တာမဟုတ်ဘူးအခုလက်ရှိညီမကိုဟိုပြဿနာရှာထားတာရဲ့အခုလက်ရှိညီမဖြစ်နေအခက်ခဲကိုပဲညီမရှင်းချင်တာပဲဒီအရင်ကိစ္စညီမစိတ်ဝင်စားပါဘူးအကြောင်းအရာတစ်ခုရှိရမယ်ဆိုတာကာယကရှင်နှစ်ယောက်လုံးတည်ဆုံလေညီမကပြီးတော့ညီမကိုယ်တိုင်ခံရတဲ့လူမျိုးအကြောင်းအရာတစ်ခုခုရှိရမယ်ညီမအဲ့လိုမျိုးဗာလဲဝင်ဆင်ပြီးတော့အလုပ်တာတွေပါလေဆိုတာညီမအဲ့လိုမျိုးစိတ်သက်ဘရောမှမရှိပါဘူးရှင်အဖေကအတိတ ాయి လေးကြည်ရနေတယ်ဘလိုဆိုတာဒါမဲ့အကြောင်းအရာတစ်ခုရှိရဆိုတာညီမတို့ကာယကရှင်နှစ်ယောက်လုံးသူကိုယ်တိုင်ကလည်းညီမကိုတိလေးယောက်စော်ကားတယ်ညီမအဲ့လိုမျိုးပဲလုပ်တာကိုသူတည်ဆုံညီမလည်းခံရတယ်လို့ညီမတည်ဆုံမှာပဲရှင်ဒီကိစ္စအရင်ဆူဆူဝဝကြီး9မိနစ်10မိနစ်လောက်ထပ်နောက်ကြရင်ညီမတည်ဖို့အစီအစဉ်ရှိပါတယ်ဒါမဲ့လက်ခိုက်နိုင်စဲဆိုတာညီမဘက်ကမရှိပါဘူးဒါပေမဲ့မှားနေတာကိုမှားတယ်ဆိုပြီးခေါင်းကုန်းမခံနေပဲနဲ့မမှားဘူးဆိုပြီးတော့ညီမပြစ်ပုံချနေတာတော်တော်ဆိုးပါရှင့်။အော်ညီမတော့ဟိုသွားကြိုးထားတဲ့ဟာကိုလည်းညီမပြန်ပြင်ထားပါတယ်။နှာခေါင်းလည်းဒီလိုမျိုးလွဲသွားတာလည်းညီမပြန်လုပ်ထားပါတယ်။ချစ်တောက်ရယ်လက်တည်ရယ်ကိုလည်းညီမပြန်ပြင်ထားပါတယ်။အခုလောလောဆယ်ကအတွင်းထန်ရလေးကိုမောပြီးတော့ရှင်ဘတ်အောက်တဲ့ပြီးတော့ခေါင်းမူပြီးအန်ကျင်တယ်။ရှင်ဘအောက်ပြီးမောတာတို့ခေါင်းမူပြီးအန်ကျင်တာတို့ဆိုရန်ကုန်စေယုံယူမြန်ပြန်လာခဲ့ပါလို့ပြောပါတယ်ညီမတော့ပြဖို့ရှိပါတယ်ရှင်ညီမဘကတော့ဘာမှတော့မပြောချင်ပါဘူးဒါပေမဲ့ဒုက္ခရောက်နေတာတော့ဒီထက်မကဒုက္ခပို့ပြီးရောက်တာပေါ့နော်ဟိုအခက်ခဲကြီးလည်းရှိပါတယ်အိမ်ကပြောင်းခိုင်းနေဆိုတာလည်းဟိုသူတို့ဘကကြည့်ရောလည်းမှန်ပါတယ်ညီမအပြစ်မမြင်ပါဘူးဒါပေမဲ့ညီမလည်းပြောင်းမိမှာပါဒါပေမဲ့ညီမအခက်ခဲအရန်ဖြစ်နေပါတယ်အိမ်ပြောင်းအောင်ရှေ့ရတာလည်းအရန်အခက်ခဲဖြစ်နေပါတယ်လို့ပြောချင်ပါတယ်ညီမကတော့အစိုးရကောင်နှစ်ခုလုံးကိုတွန်တွဲထားတယ်ပြီးတော့ဘယ်လိုပဲဖြစ်နေဖြစ်ညီမကခံနိုင်ရှိရယ်ညီမဒီအမှုကအမှန်တရားဘက်ကယက်တီပေးလို့ညီမနိုင်သွားခဲ့တယ်ဆိုလို့ရှင်အော်ဒါတရားဥပဒေပါလားညီမဘက်ကမဟုတ်ဘဲနဲ့ဒီအမှုရှုံးသွားခဲ့လို့ရှိလို့ရှင်အော်ဥပဒေဆိုတာဒါပါလားငါအမျိုးသမီးလူလူရှေ့ဘက်ကယက်တီတာအောင်ငါဒီလိုမျိုးအမှုကြီးရှုံးသွားပါလားဆိုပြီးညီမနှစ်ခုလုံးကိုအစိုးရကောင်တွန်တွဲပြီးလက်ခံထားပါတယ်အော်ပြည်သက်တွေအားပေးပါဟိုညီမကာယကရှင်ကိုယ်တိုင်ညီမခံညီမအတိဆုံးပါဒီပြဿနာညီမမိဘကိုလှုပ်ကြွေးလို့ညီမဖျားတရားလှုပ်လို့ညီမအထူးတန်းလှုပ်လို့ညီမအဖြူရောင်ကျဲပွင့်လေးအသိမှလည်းပညာမတတ်နိုင်တဲ့သူတွေចောင်းထားပေးပါတယ်ခလေးတွေကိုလည်းလှူရတန်းနိုင်ပါတယ်မရှိမဲ့သူတွေကိုလည်းညီမချွေးနေစားနေညီမတော်လှူတန်းပါတယ်ညီမအိုက်ကူးတို့ကံနေကြောင့်ညီမမသိဘဲနဲ့ဒီလိုမျိုးလွတ်မြောက်ခဲ့တာပါညီမမသိရကံကောင်းပါတယ်ဘလို့ရင်ထဲမှာပူလောင်ဘလို့ခံစားနေလို့ဆိုညီမအတိဆုံးမှာဒါပေမဲ့ဘေးနားလူလည်းချင်းတိတာဒါပေမဲ့ညီမဘသူဘသူမှအပြစ်မမြင်ပါဘူးညီမကံကြောင့်ညီမဒီလိုမျိုးဖြစ်လာလို့ပဲညီမကအိမ်မွားစင်ကန်လို့လည်းညီမအပြစ်မမြင်ပါဘူးဒါပေမဲ့သူတို့ဘက်ကတွေးကြည့်လို့ရှိလို့ရှိရင်ဒီလိုမျိုးကိစ္စမျိုးမှကြတော့အိမ်ရှင်ဆိုတော့လည်းသူဘက်ကလည်းညီမမျှတွေးပေးပါတယ်ညီမမိန်ကလေးညီမတို့မိန်းကလေးမျိုးတွေလည်းအများကြီးရှိခဲ့ပူမှာပဲဒီကိစ္စကိုရှက်ပြီးတော့ကုတ်နေမိန်းကလေးလည်းအများကြီးရှိညီမဒီအရှိရနဲ့ညီမမမမတ်ရက်တီမှာပဲအဆုံးဆုံးဒီလိုက်မှာပဲညီမအဲ့ဒါမှနောက်နောက်ညီမတို့မိန်းကလေးမျိုးတွေကိုမလုံရင်မကင်ရင်ဒါကိုကြည့်ပြီးတော့ဆံပြားဖြစ်မှာညီမလက်ခံတဲ့မမမမရဲ့အရှိရနဲ့ရက်တီအဆုံးဆုံးဒီညီမလိုက်မယ်ညီမအဲ့လိုအချိန်မစွဲစေချင်ဘူးပြိတက်ကလည်းအရန်မှန်တရားဘက်ကရက်တီပေးနေရလေအဲ့လိုမျိုးဆိုတော့အမြန်ဆုံးပဲညီမလုံးစေချင်တယ်ပြိတက်တွေရောဟိုအကုန်လုံးတော့ဆူတောင်းပြီးပါတယ်ညီမကိုအဲ့လိုမျိုးအကုန်လုံးကျမ်းမှချမ်းသာကြပါစေဘေးကင်းကြရရန်ကင်းကြရညီမလိုအဖြစ်ဆုံးမျိုးနဲ့မတွေ့ပါစေနဲ့မိန်းကလေးညီမကိုကြည့်ပြီးနမူနာယူကြပါပြီးတော့အကုန်လုံးကျမ်းမှချမ်းသာကြပါစေညီမဘသူဘဝကိုဘယ်ဖြစ်ဖြစ်ဘလိုလူမျိုးပဲညီမချစ်ပါညီမကိုလည်းအားပေးကြပါလို့ပြောချင်ပါတယ်